မင်္ဂလာပါခင်ဗျာကျွန်တော်တို့နေဆန်းရမှာကျွန်တော်အထောက်တော်လောက်အောင်ဘာသာပြန်ထားတဲ့ Rebecca ဆိုတဲ့စာအုပ်လေးဖတ်ပြတာဒီကနေ့အပိုင်း73မှာအခန်း73ဆောလာကုန်တော့အခါလန်ထန်တို့မဂ္ဂဇင်းသွားရန်အကြောင်းပေါ်လာသည်အမျိုးသားများကိုသာဖိတ်ပြီးတည်ခင်းသည့်ညစာစားပွဲတစ်ခုသို့တက်ရန်ဖြစ်သည်ခရိုင်အုပ်ချုပ်ရေးကိစ္စများဆွေးနွေးကြရန်လည်းဖြစ်သည်နှစ်ရက်လောက်ကြာမည်ဖြစ်ရာကျမတယောက်တည်းနေခဲ့ရပေမည်ဒီလိုသူခရီးသွားရမည်အတွက်စိုးရိမ်စိတ်များကိုလည်းကျမခံစားနေရပါသည်လမ်းကွေကိုချိုးပြီးမြင်ကွင်းမှသူ့ကားပျောက်သွားသောအခါသူနှင့်နောက်ဆုံးအကြိမ်အဖြစ်အပီးအပိုင်ခွဲလိုက်ကြရပြီဟုစိတ်ထဲမှခံစားလိုက်ရပါသည်သူ့မော်တော်ကားမှောက်နိုင်သည်မော်လယ်ပိုင်းတွင်ထုံးစံအတိုင်းကျမလမ်းလျှောက်ပြီးပြန်လာသောအခါဖရစ်သည်မျက်နှာတွင်သွေးမရှိတော့ဘဲအမူအရာပြက်ကားတရင်ဆိုးကြီးတစ်ခုနဲ့ကျမကိုစောင့်နေလေမြည်ဆေးရုံတစ်ခုခုမှဆရာဝန်တယောက်ယောက်ကပုံလန့်ဆက်လေမြည်စိတ်ထိတ်ထားပါဆရာကတော့တရင်ဆိုးကြီးတစ်ခုကိုကျွန်တော်ပြောရပါတော့မယ်ဟုတ်သူကစီးပြောလေမြည်ထို့နောက်ဖရင့်ခရော်လီရောက်လာလေမြည်ပြီးတော့သူနဲ့တူဆေးရုံတို့ကျမလိုက်သွားလေမြည်ဆေးရုံရောက်တော့အခါမက်ဂဇင်းဒီကျမကိုမမှတ်မိတော့ထို့တို့ဖြတ်လာနိုင်သည်များကိုနေလေစာစားရင်ကျမတွေးနေမိသည်အာတုဘရှုလာကြသောလူများသည်ဖျားရှိခိုးကျောင်းဝင်းထဲမှပြည့်ကျက်နေလေမည်ကျမကဖရင့်ဤလက်မောင်းကိုတွဲမိရင်ရှိနေလေမည်စဉ်းစားရင်မှပင်တကယ်ကြုံတွေ့ရသလိုခံစားလာရသည်ထို့ကြောင့်နေလေစာကိုလည်းကောင်းကောင်းမစားနိုင်တော့ပါတယ်လီဖုန်းခေါင်းလောင်းတံကိုသာထိတ်လန့်တကြီးဖြင့်နားဆွန့်နေမိတော့သည်မုံလွယ်ပိုင်းကျတော့တစ်အဲ့ပင်အောင်မှကျမထွက်ထိုင်နေမိသည်ပေါင်ပေါ်မှာစာတအုပ်ကိုဖွင့်လျက်တင်ထားတော့လေလုံးဝမဖတ်နိုင်ပါမျက်ခင်းကိုဖြတ်ပြီးရောဘတ်ရှောက်လာသည်ကိုမြင်ရတော့တယ်လီဖုန်းလာပြီဖြစ်ကြောင်းကျမသိလိုက်ပါသည်တကိုယ်လုံးလဲနှုံးချစ်သွားတော့သည်ကလအသင်းကလာတဲ့ဖုန်းမှာဆရာကတော့လွန်ခဲ့တဲ့10မိနစ်လောက်ကမစ္စတာဒီဝင်တာလန်ဒန်ကိုရောက်ပါပြီတဲ့ကျေးဇူးပဲရောဘတ်သူရောက်သွားတာမြင်လိုက်တာနော်ဟုတ်ပါတယ်ဆရာကတော့အတော်မြင်ပါတယ်ကျမနဲ့စကားပြောအောင်မလားဒါမှမဟုတ်ဘာမှလိုက်သေးတယ်လဲမမပါဘူးဆရာကတော့မစ္စတာဒီဝင်တာချောချောမောမောရောက်လာပြီဖြစ်ကြောင်းကလကအလုပ်သမားတစ်ယောက်ဆက်တာပါကောင်းပြီရောဘတ်ကျေးဇူးတင်ပါတယ်ကျမခံစားလိုက်ရသည့်စိတ်သက်သာမှုကပေါ်ပြနိုင်စွမ်းမရှိတော့အောင်ကြီးမားလှပါသည်စိတ်တင်းကျပ်နေမှုများအားလုံးပြေပြောက်သွားတော့သည်ပင်လယ်ရေလက်ကြားတစ်ခုကိုအောင်မြင်စွာဖြတ်ကူးလာပြီတပတ်ကန်းတို့ရောက်လာသူလိုလဲခံစားလိုက်ရသည်ဒီတော့မှဘိုက်ထဲမှစာလာသည်ရောဘတ်ပြန်ထွက်သွားသောအခါပရင်ပေါက်ရှည်ကြီးမှတဆင့်ထမင်းစားကန်းတဲသို့ခိုးဝင်လာခဲ့သည်ပြီးတော့ကြောင်အိမ်ထဲမှဘစ်ကွတ်6ခုနှင့်ပန်းသီးတစ်လုံးကိုခိုးယူလာခဲ့သည်ဘာကြောင့်ဒီလောက်စာနေကြောင်းကျမမစဉ်းစားတတ်ပါထို့နောက်တစ်တော်ထဲသို့ဝင်လာခဲ့သည်အစီအကံများမမြင်နိုင်အောင်တစ်တော်ထဲမှသွားစားရမည်မြက်ခင်းပေါ်မှထိုင်စားနေလျင်အင်ကလှမ်းမြင်နိုင်သည်ချက်ကျွေးသည့်ထမင်းဟင်းများကို Mrs. Dewinter မကြိုက်သောကြောင့်ဘစ်ကွတ်စားနေသည်ဆိုကထမင်းချက်ကိုအပြစ်ဝိုင်းဖို့ကြောင်မည်ထိုကိစ္စက Mrs. Denver ထံရောက်သွားပြီးပြဿနာပိုရှုပ်လာနေသည်ယခုဆိုလျင်မဂဇင်လည်းခလုံးမထီစူးမညီပဲလန်ဒန်သို့ရောက်သွားပြီးကျမလည်းဒီနေရာမှာစိတ်လက်ချမ်းသာစွာဖြင့်ဘစ်ကွတ်များစားနေပြီးကျမအလွန်ပျော်သွားပါသည်လွတ်လပ်သွားပြီဟုလည်းခံစားလိုက်ရပါသည်ပါတာဝင်မှမရှိတော့ကျောင်းပည့်ရဲ့စနေနေ့တွင်ကျောင်းသားကလေးတယောက်ခံစားရပုံမျိုးနှင့်လဲတူပါသည်ကျောင်းတက်ဖို့မလိုတော့သင်ငန်းစာတွေကြက်မှတ်ဖို့မလိုတော့အဝတ်ဟောင်းကလေးလဲကအိမ်ကြီးချင်းကစားပေါများနှင့်ခွေးယူလိုက်တန်းကစားကြရုံသာရှိတော်သည်ကျမ၏စိတ်ထဲမှာလဲထိုအတိုင်းတသွေမတိန်ခံစားနေရပါသည်မန္တလေးစံအိမ်ကြီးသို့ရောက်လာကလေးကဒီလိုခံစားမှုမျိုးတစ်ချိန်တစ်ခါမျှမရခဲ့လန်ဒန်သို့မဂ္ဂဇင်းထွက်သွားပြီးကျမတယောက်တည်းလွတ်လွတ်လပ်လပ်ကြံရစ်ခဲ့သောကြောင့်ယခုလိုခံစားမှုမျိုးရရှိခြင်းဖြစ်ပါသည်ကျမကိုကျမလည်းနားမလည်နိုင်တော့ပါသူခရီးမထွက်ခင်တုန်းကတော့သူ့ကိုခရီးမသွားစေခြင်းယခုတကယ်ခရီးထွက်သွားသောအခါကျမမှာစိတ်လက်ပေါ်ပါလာသည်ကလေးငယ်တယောက်လိုပြေးလွှားစော့ကစားရင်းမျက်ခင်းပေါ်မှာလူးလှိမ့်နေလိုက်ခြင်းသည်ပါးစပ်မှာကပ်နေသည့်ဘစ်ကွတ်အစနာများကိုလက်ဖြင့်တုပ်ပစ်လိုက်ပြီးဂျက်စပါကိုလှမ်းခေါ်လိုက်သည်ထိုနေ့သည်ရာသီဥတုတာယာသောနေ့တစ်နေ့လည်းဖြစ်ပါသည်
ရာသီဥတုကောင်းနေသောကြောင့်စိတ်လက်ပေါ်ပါနေခြင်းလည်းဖြစ်နိုင်ပါသည်။ဂျက်စပါနှင့်အတူပျော်စရာတောင်ကြားကလေးသို့လာခဲ့သည်။အက်ဇလီယာပန်းများတုံးသွားပြီးအောက်ကရေညှိများပေါ်မှပန်းကြွေပွင့်တွေဖွေးဖွေးလှုပ်နေသည်။ခေါင်းလောင်းပြပန်းများကတော့အယောင်မပြေတတ်သေး။ပျော်စရာတောင်ကြားကလေးထဲမှာကော်စောခင်းထားသလိုရှိပါသည်။မျက်ခင်းကလေးပေါ်မှပက်လက်လန့်အိတ်လိုက်ပြီးလက်ကိုခေါင်းအုံထားလိုက်သည်။ဘေးမှာခေါင်းလောင်းပြပန်းတွေရှိသည်။မြက်ပင်ကလေးများကိုဆွဲယူပြီးကြိုက်နေမိသည်ဂျက်စပါကကျမကိုငုံကြည့်နေသည်သူ့ပါးစပ်မှတရေများကျနေသည်တစ်ပင်ထိပ်ဖျားများပေါ်မှခိုများနားနေသည်အလွန်တိတ်ဆိတ်ငြိမ်းချမ်းလှပါသည်ဒီအရက်ဒီနေရာသည်အဖော်မပါဘဲတကိုယ်တည်းနေကမှဘာကြောင့်များဒီလောက်ပုံမှုမျက်နှိုးစရာကောင်းလာရသနည်းဟုတွေးနေမိသည်ကျမဘေးမှာကျောင်းနေပတ်တငယ်ချင်းတယောက်ရှိမည်ဆိုပါတော့သူကစကားမဆက်ပြောရအောင်မယ်ဟိုတလောကဟီတာနဲ့တွေ့တယ်ညှိမှတ်မိသေးသလားတင်းနစ်အရိုက်တော်တဲ့ကောင်မလေးအဲ့ဒီကောင်မလင်းရနေပြီတော့ကလေးတောင်နှစ်ကောင်ထွက်ပြီးနေပြီဟုတ်ပြောမည်ဆိုပါစို့ကျမအလွန်စိတ်ပြတ်သွားပါသည်ကျမအနာမှာဘယ်သူမှရှိမနေစေကျမမဂ္ဂဇင်ကိုပင်လျင်ယခုအချိန်တွင်ကျမအနာမှာမရှိစေကျမမဂ္ဂဇင်ရှိနေမည်ဆိုလျင်ယခုလိုမျက်ခင်းပေါ်မှာပက်လက်လန့်အိပ်ပြီးမျက်လုံးကိုလည်းမှိတ်ထားနိုင်မည်မဟုတ်ပါမြက်ပင်များကိုလည်းဝါးနေနိုင်မည်မဟုတ်ပါသူ့ကိုအရေးတကြီးကြီးလုပ်နေရပါမည်သူ့ပြင်းနေသလားစိတ်ချမ်းသာနေသလားဆိုတာကိုသာအကဲခတ်နေရပါမည်ယခုမှမဂ္ဂဇင်ကလန်တန်ရောက်နေပြီကျမသည်တောထဲမှတကိုယ်ရင်းရှိနေသည်ယခုလိုသူမရှိဘဲတယောက်ထဲနေရတာဘလောက်ကောင်းလိုက်တယ်လဲအိုးဒီလိုလည်းမဟုတ်သေးပါဘူးဒီစိတ်ကူးကြီးကသူ့အပေါ်သစ္စာမဲ့ရာကြတာပဲကောက်ချစ်ဆင်းလဲရာကြတာပဲကျမဆိုလိုသည်မှာဒီအတိတ်ပဲမျိုးမဟုတ်ပါမက်ဆင်သည်ကျမဤဘဝဖြစ်ပါသည်ကျမဤကဘာဖြစ်ပါသည်လဲလျောင်းနေရာမှထပြီးဂျက်စပါကိုခေါ်လိုက်ပါသည်ပျော်စရာတောင်ကြားထဲမှထွက်ပြီးပင်လယ်ကမ်းခြေသို့ရှောက်လာခဲ့ပါသည်ဒီရေကျသွားပြီပင်လယ်ရေပြင်ကငြိမ်သက်အေးချမ်းနေသည်ကမ်းရေပြင်လိုဖြစ်နေသည်လေကလည်းမတိုက်ကမ်းခြေမှာနေသာနေသည်ဂျက်စပါသည်ချက်ချင်းဆိုသလိုကြောက်ဆောင်များပေါ်သို့တွေ့ဖက်တတ်သွားသည်။ကျမကိုတစ်ချက်လှည့်ကြည့်သေးသည်။နရွဲ့တစ်ဖက်ကညိုမောင်းသလိုရှိနေသည်။အကြည့်ရဆိုးသလိုဖြစ်နေသည်။အဲ့ဒီဘက်ကိုမသွားဘူးဂျက်စပါ။ကျမကလှမ်းအော်သည်။သို့တော်လည်းကျမကိုသူလုံးဝခရီးမဆိုင်ပါ။ချက်ချင်းအာခံကတစ်ဖက်သို့ခုံဆင်းသွားတော့သည်။ထို့တော့အနောက်ရှက်ပေးတဲ့တတဝါကလေးဟုတ်အတန်ချေချေဖြင့်ကျမအော်ပြောမိသည်သူ့နောက်သို့လိုက်မသွားခြင်းအောင်စောင့်နေမိပါသေးသည်အိုးနေပါစီလီငါနဲ့အတူတူမဂ္ဂဇင်းမှမရှိပဲအဲ့ဒီဘက်ကန်ချေကိုသွားတော့ကောဘာဖြစ်ရအောင်ပါလဲအဲ့ဒီကန်ချေနဲ့ငါနဲ့ဘာဆိုင်တာမှတ်လို့ဟုတ်ကိုအားပေးရင်ဂျက်စပါနောက်သို့လိုက်ခဲ့သည်တချင်းကလေးတစ်ပုဒ်ကိုလည်းညင်းနေမိသည်ပင်လယ်ကန်ချေအကွေကလေးကဒီရေတက်ချိန်မဟုတ်သောအခါတွင်မြင်ကွင်းတစ်မျိုးဖြစ်နေသည်တင်ပေါ်ကက်သည့်စိတ်ကန်းကလေးတွင်ရေကသုံးပေလောက်သာနက်တော်သည်ဟိုတုန်းကဒီနေရာမှာစိန်ခန့်ရွက်တင်ပေါ်ကလေးကြောက်ချပြီးစိုက်ကက်ထားပေလိမ့်မည်ဟုတွေးကြည့်မိသည်ဘောရကလေးလည်းရှိနေသည်ဆေးဖြူနှင့်အစိမ့်တုတ်ထားသည်ရခင်တစ်ခေါက်တုန်းကဒီဆေးရောင်ကိုတရိမထားမိခဲ့ပါထိုစဉ်ကမိုးရွာနေသောကြောင့်အယောင်ပြောင်းနေခြင်းလည်းဖြစ်နိုင်သည်ကမ်းခြေပေါ်မှာလူသူကင်းမဲ့နေသည်ကြောက်စရစ်ရောပြွန်းသည့်တောင်ပြင်အတိုင်းလျှောက်လာခဲ့သည်စိတ်ကန်းတွင်တင်မောကက်လျင်ဂျားခန့်ပေးသည့်မော်တော်ကားတာယာတစ်ခုရှိသည်တန်လေကားကလေးတစ်ခုလည်းကုန်းတစ်ပိုင်းရေတစ်ပိုင်းရှိနေသည်ဂျက်စပါကထိုနေရာသို့ပြေးသွားသည်သူလုံနေချဖြစ်ပေလိမ့်မည်ပေ30လောက်အကွာကဗော်ယာကလေးကိုလှမ်းကြည့်မိသည်အပေါ်မှာစာရေးထားသည်ကိုတွေ့ရသည်ကိုပြန်လာပြီနာမည်ကရည်စရာပင်ကောင်းကောင်းသေးတော့ဤရွက်တင်မောဤနာမည်ဖြစ်နိုင်သည်ပြင်သစ်ပါတာဖြင့်အမည်ပေးထားသည်အခြားသင်္ဘောများဆိုလျင်ပျော်တပြုံးနှင့်မောင်ဖုံးပြန်လာပြီဆိုတာမျိုးကျုပ်ဒီမှာဆိုတာမျိုးအမည်ပေးပေလိမ့်မည်ဘာပဲဖြစ်ဖြစ်ကိုပြန်လာပြီဆိုသောအမည်သည်စိန်ခန့်ရွက်သင်္ဘောကလေးတစ်စီးအတွက်တော့အလွန်ကောင်းသည့်နာမည်ဖြစ်သည်မှာမှန်ပါသည်တခုခန့်နေတာကဒီသင်္ဘောကိုဒီလိုနာမည်ပေးထားသလိုသူပဲတော့မှပြန်လာနိုင်တော့မည်မဟုတ်ခြင်းပဲထို့ကြောင့်လဲသူ့အဖြစ်မှန်နဲ့သူ့အမည်အမကိုက်သဖြင့်ရည်စရာကောင်းနေခြင်းဖြစ်သည်ရေဗကာဤစိန်ခန့်ရွက်သင်္ဘောကလေးသည်ခတ်သေးသေးပဲဖြစ်သည်ဟုဖရင့်ခရော်လီကပြောပူသည်
ကေဗင်အခန်းသေးသေးလေးတစ်ခုလည်းရှိသည်ဟုဆိုသည်။အယောင်ကဗော်ယာအတိုင်းအဖြူနှင့်အစိမ့်ဖြစ်ပေလိမ့်မည်။လေဆင်နှမောင်းကယုတ်တည့်ရောက်တိုးလိုက်သောအခါတစ်ဖက်သို့ဆောင်းပြီးနစ်မြုပ်သွားပေလိမ့်မည်။တင်မောပေါ်ရှိရီဗာကာကိုလည်းလှိုင်းကပုတ်ချလိုက်ပေလိမ့်မည်။ဂျက်စပါကစိတ်ခံကြလားနားမှာကုန်းတပိုင်းရေတပိုင်းဖြစ်နေသည့်လေကားကလေးကိုသွားနှမ်းကြည့်နေသည်။ဂျက်စပါပြန်လာခဲ့မင်းနောက်ကိုရှောက်လိုက်မနေနိုင်ဘူး။ကျမကကန်းတလျှောက်ဆက်လိုက်လာခဲ့သည်။တိုက်ပုကလေးကိုလှမ်းမြင်ရသည်။ယခင်တခါဒီတိုက်ပုကလေးကိုမြင်ရတုန်းကနမိတ်မကောင်းဟုထင်ခဲ့မိသည်။ယခုတော့ဒီလိုမဟုတ်အသွင်ဆန်းနေသည်။ယနေ့မိုးလည်းမရွာ။ခေါင်းမိုးပေါ်မှာမိုးဆက်ကြတဲ့များမကြရ။ဒီထဲမှာမြည်သူတစ်စုံတစ်ယောက်မျှမနေ။ဘာမျှကြောက်စရာမရှိ။လူသူမနေပဲဒီအတိုင်းပစ်ထားသည့်အခြားအဆောက်အအုံများဆိုလျင်နမိတ်မကောင်းဟုထင်မှတ်ရတတ်သည်အသက်ဆောက်လို့ပြည်သည့်ဗိုလ်တဲများလူနေအိမ်များလဲထိုအတိုင်းဖြစ်သည်ယခုတော့ဒီတိုက်ပုလေးကဒီလိုမဟုတ်တစ်ချိန်လုံးကဧည့်သည်တွေနဲ့စီကားခဲ့ပူသည်လာတာသည့်ညများတွင်ဒီနေရာသို့ပျော်ပွဲစားထွက်ခဲ့ကြသည်ပြီးတော့ပင်လေတဲ့ရေစင်းချိုးကြမည်တချို့ကလည်းရွက်သင်းမောကလေးဖြင့်ရွက်တိုက်ထွက်သွားကြလိမ့်မည်မပြုတ်မပြင်းပဲစွန့်ပစ်ထားသဖြင့်ခွေလျားပင်များမဲမှုနေသောပန်းချံကလေးကိုကျမကြည့်နေမိသည်ဥယျာဉ်မှုတယောက်ယောက်လာပြီးပြုတ်ပြင်းပေးဖို့ကောင်းသည်ဒီလိုပစ်ထားဖို့မကောင်းပစ်ထားဖို့လည်းမသင့်လျော်ခြံဝအတိုင်းဝင်လာပြီးတိုက်ပုကလေး၏တကားဝစီသို့ရှောက်လာခဲ့သည်တကားကိုကြာကြာနာနာပိတ်ထားခြင်းမရှိယခင်တစ်ခေါက်ကျမရောက်ခဲ့တုန်းကတည်တည်ချာချာပြန်ပိတ်ထားခဲ့မိကြောင်းကျမအမှတ်ရနေသည်ဂျက်စပါကတကားအောင်မှာလိုက်ပြီးအနံ့ခံနေသည်မလောက်ဆန်းနဲ့ဟုတ်ကျမကပြောသည်သို့တော်မရပါတဲချီမဲချီအနံ့ခံနေသည်ကျမကတကားကိုတွန်းဖွင့်ပြီးအတွင်းသို့လှမ်းကြည့်လိုက်သည်ရခင်ကအတိုင်းပင်အတွင်းမှာမှောင်နေသည်တင်ပေါ်ပုံစံငယ်များပေါ်တွင်လည်းပင့်ကူအိမ်များရှိမြဲရှိနေသည်ဘာအပြောင်းလဲမျှမရှိပါသို့တော်လည်းအခန်းတစ်ဖက်ဆွန်းရှိစတိုကန်တကားကတော့ပွင့်နေသည်ဂျက်စပါကတစ်ချက်ဟိမ့်လိုက်သည်စတိုကန်နှင့်မှတစုံတရာကြသွားတန်ကြားရသည်ဂျက်စပါကဒေါသတကြီးဟောင်းသည်ပြီးတော့ကျမခြေောက်ကြားထဲမှတိုးကစတိုကန်စီသို့တန်းဝင်ပြေးသည်သူ့နောက်မှကျမလိုက်သွားသည်ရင်တွေလည်းတဆက်ဆက်ခုန်လာသည်ပြီးတော့ဘာလို့ရမှန်းမသိတော့ပဲအခန်းအလယ်မှာရပ်နေမိသည်ဂျက်စပါပြန်လာခဲ့မယူဆန်းနဲ့ဂျက်စပါကမူစတိုကန်ဝါမှာရပ်ပြီးဒေါသတကြီးဖြစ်မယ်အတွင်းသို့ဟောင်းနေသည်စတိုကန်ထဲမှာတခုခုတော့ရှိနေပြီကြွမဖြစ်နိုင်ပါကြွဆိုလျင်သူဒီလိုမဟောင်းတတ်ပါဂျက်စပါဂျက်စပါပြန်လာခဲ့သူပြန်မလာပါစတိုကန်တကားဝါစီတို့ဖြည်းဖြည်းချင်းကျမရှောင်းလိုက်သွားသည်အထက်ကဘာတူလဲဟုတ်ကျမကမေးသည်မြည်သူမျှပြန်မဖြေပါကျမကကုန်းပြီးဂျက်စပါ၏လေပင်ကိုကင်လိုက်သည်အထဲသို့လည်းလှမ်းကြည့်သည်အခန်းတောင်းနေရမှာလူတစ်ယောက်ကိုတွေ့ရသည်ခက်ကန်းကန်းထိုင်နေသည်ကျမထပ်ပင်သူကပိုပြီးထိတ်လန့်တကြီးဖြစ်နေပုံရသည်သူကဘင်းဖြစ်လေသည်တင်မောရွက်တစ်ခု၏နောက်ွယ်မှာပုံဖို့ကြိုးစားနေသည်ဘာဖြစ်တာလဲရှင်ဘာလို့ခြင်းလို့လဲဟုတ်ကျမကမေးသည်မျက်လုံးပေကလက်ပေကလက်လှုပ်ပြီးကျမကိုကြည့်နေသည်သူပါဇက်ကလည်းအဟောင်းသားပွင့်နေသည်ကျွန်တော်ဘာမှမလုပ်ပါဘူးဟုတ်သူကပြန်ပြောသည်တရီနေစမ်းဂျက်စပါကျမကဂျက်စပါ၏နှုတ်သီးကိုလက်ဖြင့်ပေါ်လိုက်သည်ကျမ၏ခါမကပတ်ကိုဖြုတ်ကာသူ့လက်ပင်မှချီလိုက်သည်ဘာလို့ခြင်းလို့လဲပင်ကျမကထပ်မေးသည်ဒီတခါတော့အတန်ကအနှဲငယ်ပုံမာလာသည်သူအဖြေပြန်မပေးပါယူကြောင်ကြောင်မျက်လုံးများဖြင့်သာကျမကိုငေးကြည့်နေသည်ရှင်အပြင်ကိုထွက်လာရင်ကောင်းမယ်ဒီတိုက်သေးကိုလူတွေဝင်တာထွက်တာမစ္စတာဒီဝင်းသားမကြိုက်ဘူးသူမတက်ရက်သည်ခိုးကြောင်ခိုးဝက်လဲပြုံးသည်သူ့နှာခေါင်းကိုလက်တစ်ဖက်ဖြင့်လဲပေါက်လိုက်သည်ကြံလက်တစ်ဖက်ကိုမူကြောဘက်မှဟွက်ထားသည်ရှင်လက်သေးကဘာလဲပင်ဒီတခါတော့ကလေးငယ်တယောက်လိုကျမစကားကိုသူနားထောင်ပါသည်ဟုတ်သားဒီလက်ကိုရှေ့သို့ထုတ်ပြသည်ငမားကျိုးကလေးတစ်ချောင်းလက်ထဲမှရှိနေသည်ကျွန်တော်ဘာမှမလုပ်ပါဘူးဟုတ်ပြောသည်အဲ့ဒီငမားကျိုးဟာဒီအိမ်ကဟာလား
ဟုတ်ကျမကမေးသည်အာနားထောင်စမ်းပင်ရှင်းလို့ချင်းအဲ့ဒီငမများချုပ်ကိုယူသွားပါနောက်ဘက်တော့မှဒါမျိုးမလုပ်နဲ့သူများပစ္စည်းကိုယူတယ်ဆိုတာမယုံသားဘူးသူကဘာမှပြန်မပြောညက်တောင်ကိုပုတ်ခတ်ပုတ်ခတ်လုပ်နေသည်လာလိုက်ခဲ့ကျမကပြက်ပြက်ပြောလိုက်သည်အခန်းထဲသို့ကျမပြန်လှည့်လာခဲ့သည်နောက်ကသူလိုက်လာသည်ဂျက်စပါကမဟောင်တော့သူ့ခြေောက်ကိုလိုက်ပြီးအနံ့ခံနေသည်ဒီထဲမှာကျမဆက်မနေချင်တော့ပါထို့ကြောင့်အပြင်သို့ခတ်တုတ်တုတ်ထွက်လာခဲ့သည်တိုက်ထဲမှဘင်းထွက်ပြီးသောအခါတကားကိုကျမပိတ်လိုက်သည်ရှင်ပြန်တော့ဟုတ်ကျမကပြောသည်သူသည်ငမားချိုးကလေးကိုမျက်နှုတ်အပ်သောရတနာပစ္စည်းကလေးတစ်ဖွဲရင်မှအပ်ထားသည်ကျွန်တော်ကိုထောင်ထဲထည့်မှလားခင်ဗျာသူကြောက်ရွံ့ထိတ်လန့်နေကြောင်းတွေ့ရသည်သူ့လက်တွေလည်းစက်စက်တုံနေသည်တိုးရှိုးတောင်းပန်သည့်မျက်လုံးများဖြင့်လည်းကျမကိုကြည့်နေသည်မထည့်ပါဘူးဟုတ်ကျမကညံသာစွာပြန်ပြောသည်ကျွန်တော်ဘာမှမလုပ်ပါဘူးဘသူကိုမှလည်းပြောမပြခဲ့ဘူးပါဘူးထောင်ထဲကိုထည့်မှတော့ကျွန်တော်ကြောက်ပါတယ်ခင်ဗျာညစ်ပတ်နေသောသူ့ပါပြန်ပေါ်သို့မျက်ရည်တစ်စက်စီးကျလာသည်ကိစ္စမရှိပါဘူးပင်ရှင့်ကိုဘသူကားမှထောင်ထဲမထည့်ပါဘူးဒါပေမဲ့အဲ့ဒီတိုက်ထဲကိုနောက်ဘက်တော့မှမဝင်နဲ့တစ်ဖက်သို့လှည့်ပြီးကျမထွက်ခဲ့သည်သူကနောက်မှလိုက်လာပြီးကျမလက်ကိုတို့လိုက်သည်ကျွန်တော်မှခမည်းကိုပေးစရာတစ်ခုရှိပါတယ်စိတ်မနှံ့သူတယောက်လိုသူကပြုံးသည်ပြီးတော့လက်ဟန်ခြေဟန်ဖြင့်ပြပြီးကမ်းခြေဘက်သို့ထွက်သွားသည်ကျမကသူ့နောက်သို့လိုက်သွားသည်ကြောက်ဆောင်သားရောက်တော့ကြောက်တုံးတုံးကိုဖယ်လိုက်သည်အောက်မှာပင်လေခရုခွန်ကလေးများရှိနေသည်ထို့အထဲမှတစ်ခုရွေးပြီးကျမကိုပေးသည်ခမရဖို့ဟုတ်လဲပြောသည်ကျေးဇူးတင်ပါတယ်တိတ်လာတာပဲသူကပြုံးပြန်သည်သူ့နေရွက်ကိုလည်းလက်ဖြင့်ပေါ်လိုက်သည်စိုးရိမ်ထိတ်လန့်မှုမရှိတော့ခမရမျက်လုံးတွေတိတ်လာတာပဲနတ်သမီးမျက်လုံးလိုပဲလက်ထဲမှပင်လေခရုခွန်ကလေးကိုကျမငုံကြည့်လိုက်သည်။သူပြန်တောင်းမှလားဟုလဲတွေးနေမိသည်။ဘာပြန်ပြောရမှန်းလည်းမသိ။ခမည်းကဟိုအမျိုးသမီးနဲ့မတူဘူး။ဘာလို့ဆိုလိုတာလဲ။ဟိုအမျိုးသမီးဆိုတာဘာတူလဲ။သူကခေါင်းကိုယမ်းလိုက်သည်။သူ့မျက်လုံးထဲမှာလျှို့ဝှက်သည့်အရေးအယောင်များပေါ်လာသည်။နှာခေါင်းကိုလက်ဖြင့်သူညှက်လိုက်သည်။အဲ့ဒီအမျိုးသမီးကအယက်မြင့်မြင့်အသားမဲမဲသူ့ကိုကြည့်ရတာမွေးကိုကြည့်နေရတယ်လို့ပဲသူ့ကိုကျွန်တော်ကိုယ်တိုင်မြင်ရတာပါသူကကျမကိုစိုက်ကြည့်နေသည်ကျမကဘာမှပြန်မပြောအဲ့ဒီအမျိုးသမီးကိုကျွန်တော်တစ်ခါပဲကြည့်မိတာပါသူကကျွန်တော်ဘက်လှည့်ပြီးမင်းငါ့ကိုမသိဘူးမဟုတ်လားနောက်ဒီနေရာမှာလာပြီးဘတော်မှငါ့ကိုမကြည့်နဲ့နောက်တစ်ခါငါ့ကိုလာချောင်းကြည့်လာမြင်ရင်မင်းကိုထောင်ထဲထည့်ပြမယ်ထောင်ထဲကလူတွေဟာအင်မတန်ရက်ဆက်ကြမ်းကြုတ်တယ်လို့ကျွန်တော်ကိုသူပြောတယ်။ဘသူ့ကိုမှမပြောပါဘူးမမရဲ့လို့ကျွန်တော်ကပြန်ပြောတယ်။ဟောရီလိုလဲသူ့ကိုဆက်လန်ပေးလိုက်တယ်။သူ့ခေါင်းပေါ်မှာအုတ်ထုတ်ဝိုင်းကြီးကိုလက်နှစ်ထိပြသည်။အခုအဲ့ဒီအမျိုးသမီးမရှိတော့ဘူး။ဘတော်မှပြန်မလာနိုင်တော့ဘူးနော်။ဘသူ့ကြောင့်ရှင်ပြောနေပြီဆိုတာကျွန်မမသိဘူး။ဘသူကမှရှင်ကိုထောင်ထဲထည့်မထားပါဘူး။ကဲတော့တော့မယ်ပင်။ကျမကတလုံးချင်းပြန်ပြောပါသည်ကမ်းပတ်တို့ပြန်လှည့်လာခဲ့သည်ဂျက်စပါကိုလည်းခပတ်ကျိုးနှင့်ပြန်ဆွဲလာခဲ့သည်တနာစရာကောင်းသောပင်တကယ်တော့စိတ်မနှံ့ရှာသူသာဖြစ်ပါသည်သူဘာပြောနေသည်ကိုလည်းသူသိပုံမပေါ်တစုံတစ်ယောက်ကသူ့ကိုထောင်နှင့်ခြောက်ထားတာဖြစ်နိုင်သည်ဘင်းသည်သူတပားကိုအန်ဒရယ်ပေးတတ်သူမဟုတ်ကြောင်းမဂဇင်ကပြောဘူးသည်ဖရန့်ခရော်လီကလည်းဒီအတိုင်းပြောခဲ့သည်အမှန်ကတော့သူ့စိတ်များသည်မူမမှန်ထို့ကြောင့်လည်းယနေ့သူ့ကိုငမားကျိုးကလေးယူခွင့်ပြုလိုက်သဖြင့်သူနှင့်ကျမမိတ်ဆွေဖြစ်သွားကြတော့သည်သို့တော့မနှက်ဖြန်ကျမကိုတွေ့လျင်သူမှတ်မိပေတော့မည်မဟုတ်နောက်ကိုကျမလှည့်ကြည့်သည်ကြောက်ဆောင်များကြားမှသူပျောက်ွယ်သွားလေပြီတောင်ပြင်ကြီးသည်လူသူကင်းမဲ့သွားပြန်တော့သည်တိုက်ပုကလေးမှမိโกခေါင်းနိုင်ကိုတစ်ပင်များကြားမှလှမ်းမြင်ရသည်ကျမစိတ်ထဲမှာမအီမသားကြီးဖြစ်လာသည်ပြေးကျင်စိတ်လဲပေါက်လာသည်ထို့ကြောင့်ဂျက်စပါကိုဆွဲပြီးလူသွားလမ်းကလေးအတိုင်းတစ်တောစီသို့မောကြီးပန်းကြီးပြေးတက်လာခဲ့မိသည်ကဘာပေါ်မှာရှိသည့်အ
ဖိုးတန်ဆုံးယရနာတွေကိုပုံပေးပါမည်ဆိုတော့လေဒီတိုက်ပုနှင့်ဒီကမ်းခြေတို့ကျမတသက်တွင်ခြေဦးလဲ့တော့မည်မဟုတ်ပါဒီနေရာမှာတယောက်ယောက်ကစောင့်ကြည့်နေသလိုခံစားရသည်ပျက်စီးနေသောပန်းချံတွေကစောင့်ကြည့်နေသလိုထင်မိသည်ကျမတို့အတူပြေးလာကြတော့ဂျက်စပါကကစားနည်းသစ်တစ်ခုကစားနေရသည်ထင်ပြီးဝမ်းသာအားရဟောင်းနေသည်သူ့လက်ပင်မှကပတ်ကိုလည်းစိုးရိမ်စိတ်ဖြင့်ကိုက်နေသည်ဒီနေရာမှာတစ်ပင်တွေကကြက်ညက်နေအောင်ပေါက်နေသည်တစ်မြင့်များကလူသွားလမ်းပေါ်တို့ရောက်လာကရှုပ်ထွေးနေသည်ဒီလူသွားလမ်းကလေးကိုအလုသမားများနှင့်ရှင်းပြဖို့ကောင်းသည်ဟုပြေးလာရင်စဉ်းစားနေမိသည်တစ်တော်ဤအလှတွေပြက်နေပြီမဂ္ဂဇင်အနေဖြင့်သူ့တပည့်တွေကိုလွတ်ပြီးရှင်းလင်းခိုင်းဖို့ကောင်းပါသည်အပေါ်ကတစ်ကိုင်းအချို့ကိုလည်းခြိုင်ပေးရမည်သို့မှလူသွားလမ်းပေါ်မှာအလင်းရောင်ကောင်းကောင်းရမည်ယခုတော့မှောင်လုံးနေသည်ငါတံများလည်းမကြရပျော်စရာတောင်ကြားကလေးလိုမဟုတ်ဒီနေရာဤတိတ်ဆိတ်ပုံကြီးကတမျိုးဖြစ်နေသည်ပင်လေကန်းဆက်မှလှိုင်းပုတ်တံများကိုတော့ကြားရသည်ဒီနေရာကိုမဂ္ဂဇင်ဘာကြောင့်သဘောမချခြင်းဖြစ်ကြောင်းကျွန်မနားလည်ပါပြီကျွန်မလည်းသဘောမချပါဒီဘက်ချမ်းတို့လာမိခြင်းသည်မိုက်မဲခြင်းသာဖြစ်ချေသည်တကားဟိုဘက်ကန်းချီမှနေပြီးပျော်စရာတောင်ကြားအတိုင်းအိမ်ပြန်သွားခဲ့ဖို့ကောင်းသည်တော်ရဲမှထွက်ပြီးမြက်ခင်းများပေါ်ရောက်ခါဆန်အိမ်ကြီးကိုလှမ်းမြင်လိုက်ရသောကြောင့်ပျော်သွားပါသည်တောအုပ်ကနောက်မှကျန်ခဲ့ပြီကျမတို့လက်ဖက်ရည်ပွဲကိုတစ်ဧပင်အောက်သို့ယူလာပေးရန်ရောဘတ်ကိုပြောလျင်ကောင်းပေလိမ့်မည်နာယီကိုကြည့်လိုက်သည်ကျမထင်ထားသည်ထက်ပင်စောနေသေးသည်လေးနာယီပင်မထိုးသေးခဏတော့စောင့်ရပေရောမည်မန္တလေးဆန်အိမ်ကြီးဤထုံးစံမှာလေးနာယီခွဲမှလက်ဖက်ရည်ပွဲတည်ခင်းပေးသည်ယနေ့သည်ဖရီဤရအားဖြစ်သောကြောင့်ဝမ်းသာမိပါသည်ရောဘတ်ကမူထုံနှန်းစင်လာကြီးတွေကိုတိတ်ပြီးထိမ့်သိမ့်နေတတ်သူမဟုတ်မြက်ခင်းပေါ်မှာဖြတ်လျှောက်လာရင်တောင်စလက်ပင်များအောက်မှနေရောင်လက်နေသောအရာဝတ္ထုတစ်ခုကိုတွေ့ရသည်မျက်လုံးပေါ်မှာလက်အုပ်ပြီးတည်တည်ချာချာကြည့်မိသည်မော်တော်ကားတစ်စင်းကိုနေရောင်ထိုးနေပုံရသည်ဧည့်သည်များလာသလားဟုကျမစဉ်းစားကြည့်မိသည်အကယ်၍ဧည့်သည်လာသည်ဆိုလျင်မော်တော်ကားကိုအိမ်နားရှိမတော်ကားရရမည်နေရာအရောက်မောင်းယူလာရမည်ယခုဘာကြောင့်အိမ်နှင့်အတန်ငယ်ဝေးသည့်နေရာမှတွားရက်ထားရသနည်းနောက်ပြီးတော့ဘာဖြစ်လို့ခြုံကွယ်မှရက်ထားရသနည်းမလမ်းမကမ်းတို့ကျမဆက်လျှောက်သွားသည်မှန်ပါသည်ခြုံကွယ်မှကားတစ်စီးရက်ထားခြင်းဖြစ်သည်ဧည့်သည်ကားများဒီလိုရက်ခွင့်မရှိဈေးသည်များဆိုလျင်လည်းအိမ်နောက်ဖက်ရှိရခင်မြင်းဆောင်အဟောင်းနှင့်ကားကိုယ်တော်များနားသို့မော်တော်ကားမောင်းယူသွားရစမည်ဖြစ်သည်ဖရင့်ခရော်လေဤမော်ရစ်ကားလည်းမဟုတ်ယခုကားကခက်ရှည်ရှည်ပူပူပြိုင်ကားတစ်စီးဖြစ်နေသည်ဘာလို့ရမည်နည်းဟုစဉ်းစားနေမိသည်ဧည့်သည်ဆိုလျင်လည်းရောဘတ်ကစာချီကန်းသေးသို့တော်၎င်းဧည့်ကန်းသေးသို့တော်၎င်းပို့ထားပေလိမ့်မည်ဧည့်ကန်းသေးမှထိုင်နေမည်ဆိုလျင်မျက်ခင်းပြင်ကိုဖြတ်လျှောက်လာသောကျမကိုမြင်တွေ့ကြရပေလိမ့်မည်ကျမကိုယ်ပေါ်မှာဝတ်ထားသည့်အဝတ်အစားညံ့ညံ့များနှင့်တော့ဧည့်သည်ကိုလက်ခံမတွေ့ဆုံလိုပါလက်ဖက်ရည်အတူတောက်သွားပါအောင်ဟုလည်းဖိတ်မှန်တကားပြုရအောင်မည်မျက်ခင်းအဆက်မှာကျမတုံဆိုင်ဆိုင်ရက်နေမိသည်နေပူသောကြောင့်လည်းဖြစ်နိုင်သည်အိမ်ကြီးကိုလှမ်းကြည့်လိုက်မိသည်အနောက်ဘက်ဆောင်ရှိအခန်းတစ်ခု၏ပြတင်းပေါက်မှတရုတ်ကပ်များပွင့်နေသည်ကိုမြင်ရသောကြောင့်အံ့အားသင့်မိသည်ပြတင်းပေါက်နားမှလည်းလူတစ်ယောက်ရက်နေသည်ယောက်ျားတစ်ယောက်ဖြစ်သည်ကျမကိုသူလှမ်းမြင်လိုက်ပုံရသည်နောက်သို့ရုတ်တရက်ဆုတ်သွားသည်ကိုတွေ့ရသည်သူနောက်မှလက်တစ်ဖက်ထွက်လာကတရုတ်ကပ်များကိုပိတ်လိုက်သည်မစ္စစ်ဒင်ဗာ၏လက်ဖြစ်သည်အင်ဂျီလက်အမဲများကိုမှတ်မိလိုက်သည်ယနေ့ဆန်အိမ်ကိုပြင်ပမှလေးလာကြည့်ရှုလိုသူများအထွတ်ဖွင့်ပေးသည်နေလားဒါကြောင့်မစ္စစ်ဒင်ဗာကလိုက်ပြနေတာများလားမဖြစ်နိုင်ပါဒီတာဝန်ကိုဖရစ်တာလင်ယူစမြဲဖြစ်သည်နောက်ပြီးတော့အနောက်ဘက်ဆောင်မှအခန်းများကိုဧည့်သည်များလည်းကြည့်ရှုခွင့်မရှိအပြင်လူများကိုအင်္ကာနေ့မှသာဝင်ခွင့်ပြုစမည်ဖြစ်သည်ယနေ့သည်အင်္ကာနေ့လည်းမဟုတ်အခန်းတစ်ခုခုထဲမှာအပြည့်အစည်ရှိသဖြင့်ပြင်ဖို့လာတော်လူဖြစ်သလားဒီလိုဆိုရင်လေကျမကိုမြင်လိုက်ရုံဖြင့်ဘာကြောင့်ကမန်းကရန်ရှောင်ပြီးတရုတ်ကပ်ကိုပါပိတ်လိုက်ရသနည်းမော်တော်ကားကိုလည်းအိမ်မှလမ်းမမြင်နိုင်မီခြုံကွယ်မှာဘာကြောင့်ရက်ထားခဲ့ရသနည်းဒီကိစ္စမှာမစ္စစ်ဒင်ဗာနှင့်သာဆိုင်ပေလိမ့်မည်ကျမနှင့်ဘာမျှမဆိုင်ပါသူ့ဧည့်သည်ကိုအနောက်ဘက်ဆောင်မှလက်ခံတွေ့နေခြင်းဖြစ်ပေလိမ့်မည်
ဒီလိုဆိုရင်လဲကျမနဲ့ဘာမှမဆိုင်ရခင်ကတော့ဒီလိုဖြစ်ခဲ့ဘူးတလားကျမမသိပါမဂ္ဂဇင်းမရှိသည့်အချိန်မျိုးမှုတမျိုးတော့ထူးဆန်းတယ်လို့ဖြစ်နေသည်ကိုစိတ်ကိုထိမ့်ပြီးအိမ်စီတို့ကျမဆက်လျှောက်လာခဲ့သည်ဧည့်သည်ဤအုတ်ထုတ်တော်၎င်းဒုက္ခတော်၎င်းအစအနတခုမှမတွေ့ဧည့်သည်အမည်ကပြားလည်းမတွေ့ဒီလိုဆိုရင်တော့တရားဝင်လာရောက်လေပတ်သည့်ဧည့်သည်မဖြစ်နိုင်ကောင်းပါပြီကျမနဲ့ဘာမှမဆိုင်ပါအပေါ်မတက်တော့ပဲပန်းအလှပြင်သည့်အခန်းထဲလာပြီးလက်ဆေးလိုက်သည်လေကားပေါ်မှာသူနှင့်မျက်နှာချင်းဆိုင်တိုးနေလျင်အနေရအထိုင်ရခက်ကုန်ကြမှလဲဆိုရသည်ထိုးလက်ဆသိုးမွေးအင်ကြီးကိုနက်နက်ခန်းထဲမှာကျမထားခဲ့သည်ထိုးအင်ကြီးကိုယူရန်ဧကန်းကြီးကိုဖြတ်ပြီးရှောက်ခဲ့သည်တစ္ဆာရှိသောခွေးကလေးဂျက်စပါကကျမနောက်မှဖဝါချေထက်လိုက်လာသည်နက်နက်ခန်းတကားပွင့်နေသည်ထိုးလက်ဆသိုးမွေးအင်ကြီးနေရာရွေ့နေသည်ကိုလည်းတတိထားမိသည်ညောင်ဆောင်ကလေးပေါ်မှာကျမတင်ထားခဲ့သည်ယခုဆိုဖာပေါ်သို့ရောက်နေသည်ညောင်ဆောင်ပေါ်မှာလည်းတယောက်ယောက်ထိုင်သွားသည့်အရာကိုတွေ့ရသည်ဆွေတာထိုးအပ်နှင့်သိုးမွေးများကိုနေရာရွေ့ပြီးမကြာသေးခင်ကလေးကမှတယောက်ယောက်ထိုင်သွားပုံရသည်စာရေးစပွဲမှကလထိုင်လဲနေရာရွေ့နေသည်မဂ္ဂဇင်းနှင့်ကျမအိမ်မှာမရှိတော့မစ္စစ်ဒင်ဗာကသူ့ဧည့်သည်ကိုနက်နက်ခန်းထဲမှာဧည့်ခံခဲ့ပုံရသည်ကျမအနေရအထိုင်ရခတ်လာသည်ဂျက်စပါကအနံ့ခံနေသည်သို့တော်လည်းလူစိမ့်အနံ့ရပုံမပေါ်မတင်ကားပုံမရအမီးကိုနက်နေသည်ထိုးလက်ဆဆွဲတာကိုယူပြီးအပြင်သို့ကျမထွက်ခဲ့သည်ထိုးချိန်မှာပင်ဧည့်ခံကြည်ကြီးမှတဆင့်နောက်ဖက်ဆောင်သို့ကူသောကြောက်စင်းကြံတကားပွင့်သွားသည်စကားပြောသံများကိုလည်းကြားရသည်နနက်ခန်းထဲသို့ကျမပြန်ဝင်လိုက်သည်အချိန်မီယုံကလေးရှိသည်ကျမကိုသူတို့မမြင်လိုက်ကြရပါတကားနောက်ွယ်မှာပုန်းနေမိသည်ဂျက်စပါကတကားပေါက်မှာရက်ပြီးကျမကိုကြည့်နေသည်အမီးကိုလည်းနှံ့နေသည်ထိုချိန်မှာပင်မစ္စစ်ဒင်ဗာ၏အတန်ကိုကြားရသည်စာချီခန်းထဲကိုဝင်သွားပြီနဲ့တူတယ်အကြောင်းတစ်ခုခုရှိလို့အစောကြီးပြန်လာတာဖြစ်ရမယ်စာချီခန်းထဲကိုသူရောက်သွားပြီဆိုရင်တော့အဲ့ဒီခန်းမအတန်ရှင်ထွက်သွားရင်ရတယ်သူမြင်မှာမဟုတ်ဘူးဒီမှာခဏဆောင်ပါကျမသွားကြည့်လိုက်မယ်ကျမအကြောင်းကိုသူတို့ပြောနေကြခြင်းဖြစ်ကြောင်းကျမသိပါသည်ဘယ်တုန်းကနှစ်မြမတူအောင်မနေတက်မထိုင်တက်ဖြစ်လာသည်ဒီအဖြစ်ကြီးတစ်ခုလုံးကခိုးချောင်ခိုးဝက်နိုင်လွန်လှသည်ဒီလိုအချိန်မျိုးမှာမစ္စစ်ဒင်ဗာနှင့်ကျမမစုံကြပါဂျက်စပါကဧကန်ဘတ်သို့ထွက်သွားသည်အမီးလဲနှံ့နေသည်ဟယ်လိုဂျက်စပါယောက်ျားတယောက်၏အတန်ကိုကြားရသည်တဆက်တည်းဂျက်စပါ၏ဝမ်းသာအားရဟောင်းတန်ကိုလည်းကြားရသည်ပုံအောင်စရာနေရာကိုအထိတ်တလန့်ကျမရှာကြည့်မိသည်မျော်လင့်ချက်ကင်းမဲ့သွားပါပြီကျမအနားမှကက်လျက်ခြေတံကြားရသည်ထိုသူကအခန်းထဲသို့ဝင်လာသည်တကယ်ရွက်နောက်မှာကျမရက်နေသောကြောင့်သူကယုတ်တိရဲ့မမြင်ဂျက်စပါကကျမဘက်သို့ယုတ်တိရဲ့ပြေးလာပြီးဝမ်းသာအားရဆက်ဟောင်းနေသည်ထိုလူကနောက်သို့ယုတ်တိရလှည့်လိုက်သည်ကျမကိုမြင်သွားသည်ဘလို့လူမျိုးကိုမြင်ရဒါတော့ကျမခြောက်ချားမိမည်မဟုတ်ပါကျမကဖောက်ထွင်းခိုးဝင်လာသူသူကကျမကိုဖမ်းမိသွားသောအင်ရှင်သပွဲကျွန်တော်တောင်းပန်ပါရဗျာဟုတ်သူကပြောပြီးကျမကိုခြေစုံခေါင်းဖျားကြည့်နေပါသည်သူသည်ခန္ဓာကိုယ်အလွန်ကြီးထွားသည့်လူတစ်ယောက်ဖြစ်ပါသည်သူ့အသားကနေလောင်ထားသဖြင့်တမျိုးကြည့်ကောင်းနေပါသည်မျက်လုံးကိုကြည့်ခြင်းအပြင်အရက်အလွန်ကျွံတောက်ပြီးဖြစ်ကြက်ဆန်နေတတ်သူဖြစ်ကြောင်းသိသာပါသည်။စပင်ကသူ့အသားလိုပင်နေချောင်ချောင်ဖြစ်နေသည်။သူ့အသက်ရှူထုတ်လိုက်သဖြင့်ဝီစကီနံ့ကထောင်းကနေထွက်လာသည်။သူ့အပြုံးသည်မိမတိုင်းကိုပြုံးပြတတ်သည့်အပြုံးမျိုးဖြစ်ပါသည်။ကျွန်တော်ကြောင့်ခမညာလက်မတော်ပါဘူးနော်။တကားကြားထဲမှကျမထွက်လာခဲ့ပါသည်။အလွန်တရာမိုက်မဲသည့်အပြုံးမူမျိုးလည်းဖြစ်ပါသည်။မလမ်းပါဘူးစကားပြောတဲ့ညကြားနေရလို့ဘသူဆိုရလဲမသေးကြတာနဲ့ဒီနေ့ကင်းမှာဧည့်သည်လာမယ်လို့လဲကျမမျှော်လင့်မထားဘူးရှက်စရာကောင်းလိုက်လေဗျာအခုလို့ဖြစ်သွားတာတိတ်ဆိုးသွားတာပေါ့ကျွန်တော်ကဒီနေ့ကိုတွေ့ဖို့ဝင်လာတာဒီနေ့ကကျွန်တော်ရဲ့မိဟောင်းဆွေဟောင်းကြီးလေသူကအားတက်တယောပြောသည်ဟုတ်လားကိစ္စမရှိပါဘူးရှင်အဖွားကြီးဒီနေ့တနာပါတယ်သူတိတ်ဆိတ်ပုံနေတယ်တခြားလူကိုအနှောက်အယှက်ဖြစ်မှာစိုးလို့လေခမ ्या ကိုလည်းတော့ကမရောက်စေချင်ဘူး။အိုးအရေးမကြီးပါဘူးရှင်။
သူ့ကိုယ်ပေါ်တို့ဝမ်းသာအားရဖတ်တတ်နေသောဂျက်စပါကိုကျမကြည့်နေမိသည်ဒီခွေးကလေးကကျွန်တော်ကိုမမေ့သေးဘူးအကောင်ကြီးတော်တော်ထွားနေပြီနောက်ဆုံးကျွန်တော်တွေ့ခဲ့တော့ကပေါက်ဆာလေးရဲ့အခုတိတ်အဝလွန်နေပြီလေးချိန်ငန်းများများလှုပ်ပေးဖို့လိုတယ်ကျမတို့အခုပဲအဝေးကြီးကလမ်းလျှောက်ပြီးပြန်လာတာဟုတ်လားကောင်းတာပေါ့ဗျာဟုတ်သူကပြောရင်ဂျက်စပါကိုပုတ်သက်ပေးနေသည်ကျမကိုလည်းပြုံးကြည့်နေသည်ထို့နောက် secret ဘူးကိုထုတ်သည်ပေါ့ပေါ့ကျမဆက်လိမ့်မတော့တတ်ပါဘူးဟုတ်လားသူကတလေးထုတ်ပြီးမီးညှိနေသည်တာမန်အားဖြင့်တော့ဒီလိုအပြုတ်မှုမျိုးကိုကျမဘလို့မှသဘောထားလိမ့်မရှိပါယခုတော့တမျိုးဖြစ်နေသည်ရိုင်းဆိုင်သောအပြုတ်မှုမျိုးဖြစ်နေသည်ကျမအပေါ်မှာလည်းယဉ်ကျေးဖွယ်ရခြင်းမရှိပါမတ်ကောနေကောင်းရဲ့လားသူ့လေတံကြောင့်ကျမအံ့ဩသွားပါသည်မက်ဆင်ကိုသူကောင်းကောင်းသိသည့်လေတံမျိုးဖြစ်သည်မက်ဆင်ကိုမတ်ဟုခေါ်သည့်အတွက်လဲကျမဖို့အစမ်းတကျယ်ဖြစ်နေသည်ဒီလိုခေါ်သူမရှိပါသူနေကောင်းပါတယ်ကျေးဇူးတင်ပါတယ်လန်တန်ကိုသူသွားနေပါတယ်မယားချောကလေးကိုတယောက်တည်းပစ်ထားခဲ့ရတဲ့လားဗျာအင်မတန်ဆိုးတာပဲတယောက်ယောက်ကလာပြီးခမည်းကိုတုတ်ပြေးမှသူမချောက်ဘူးလားသူကပါဇက်ကြီးကိုဖျဲပြီးရည်သည်သူရည်ပုံကိုကျမသဘောမကျပါစော်ကားမော်ကားပြုတ်တလို့ဖြစ်နေသည်သူကိုလည်းကျမသဘောမကျပါထိုချိန်မှာပင်အခန်းထဲသို့ Mrs. Denver ဝင်လာသည်သူ့မျက်လုံးများကကျမကိုယ်ပေါ်သို့ရောက်လာသည်ကျမကြုံးစိမ့်သွားမိပါသည်ကျမအပေါ်သူဘလောက်တောင်မုန်းတီးလိုက်မလဲဟုတွေးမိပါသည်ဟယ်လိုဂျင်းနီခင်ဗျရောက်လာပြီကိုခမည်းရဲ့ကြိုတင်ကာဝယ်မှုတွေအားလုံးပြတ်စည်းသွားပြီလေအင်ရှင်မကြီးကတကားနောက်ွယ်မှာဝင်ပုန်းနေတယ်လေဗျာသူကရှည်ပြန်သည်မစ္စစ်ဒင်ဗာကဘာစကားမှမပြောပါကျမကိုသာကြည့်မြဲကြည့်နေသည်ကျွန်တော်နဲ့မိတ်ဆက်မပြီးတော့ဘူးလားဘာပဲဖြစ်ဖြစ်ထုံတန်းစင်လာတိုင်းတို့သမီးကိုကျွန်တော်နှုတ်ဆက်ရမယ်လေဒီဥစ္စာမစ္စတာဖေဗယ်ဖြစ်ပါတယ်ဆရာကတော့မစ္စစ်ဒင်ဗာကခက်တိုးတိုးပြောသည်စိတ်ပါပုံလည်းမရကျမနဲ့မိတ်ဆက်ပေးလို့သောစံသားရှိသည်ဟုမထင်ပါဝမ်းသာပါတယ်လက်ဖက်ရည်တောက်သွားပါအောင်လားယဉ်ကျေးတိမ်မွေးစွာပြောပြအောင်ကျမစ조사ရပါသည်သူပျော်သွားပုံရသည်မစ္စစ်ဒင်ဗာဘက်သို့လှည့်လိုက်သည်ကဲချစ်စရာကောင်းတဲ့ဖိတ်ခေါ်ချက်မဟုတ်ပါလားဗျာကျွန်တော်ကိုလက်ဖက်ရည်တောက်ဖို့ဖိတ်နေပြီလေအင်မတန်ဟန်ကြပေးတာပဲမစ္စစ်ဒင်ဗာကတရိပ်ပေးသလိုလှစ်ခနဲတစ်ချက်ကြည့်လိုက်သည်ကိုကျမမြင်လိုက်ရသည်ကျမအနေရအထံရခတ်သွားပြန်ပါသည်အခြေအနေတော့အားလုံးမှားကုန်ပြီဒီအခြေအနေမျိုးဖြစ်လာဖို့မကောင်းပါခမည်းပြောတာမှန်တယ်လေပျော်စရာကောင်းတာတွေအများကြီးပါပဲဒါပေမဲ့ကျွန်တော်သွားလိုက်အောင်မှဖြစ်မယ်ကျွန်တော်မော်တော်ကားကိုလိုက်ကြည့်ပါလားသူကလေတံမပြောင်းမဲဆက်ပြောနေသည်သူ့ကားကိုကျမမကြည့်ချင်ပါရှက်ယွန့်ယွန့်လဲဖြစ်နေမိသည်လာပါလေအင်မတန်ချစ်စရာကောင်းတဲ့ကားလေးတစ်စီးပါမတ်ပိုင်ခဲ့ဘူးသမျှကားတွေအားလုံးထက်ပုံမြန်နေစင်ချေကံဖို့ကျမမစင်စားတတ်တော့ပါအဖြစ်ပြက်ကြီးတစ်ခုလုံးကမိုက်မိုက်မဲမဲနဲ့စွတ်အတ္တမကြီးဖြစ်နေသည်ဒါတွေကိုနည်းနည်းကလေးမျှကျမသဘောမချပါနောက်ပြီးတော့မစ္စစ်ဒင်ဗာကဒီနေရာမှာရက်ပြီးမုန်တီဆက်ဆုပ်သည့်အကြည့်မျိုးဖြင့်ကျမကိုဘာကြောင့်ကြည့်နေရသနည်းမော်တော်ကားကဘယ်နှမှာလဲကျမကပင်ပန်းအာရော့စွာဖြင့်မေးသည်ဟောဟောအကွေနားမှာခမည်းကိုအနှောက်ယှက်ပေးသလိုဖြစ်မှာဆိုတာနဲ့အိမ်ရှိထီမောင်းယူမလာခဲ့ဘူးနေကင်းပိုင်းမှာခမည်းအနားယူနေမှာပဲထင်လို့ကျမကဘာမှပြန်မပြောပါလိန်ပုံကြီးကပျောင်ပျောင်ကြီးပေါ်နေသည်အိမ်ကန်းထဲမှာတဆင့်ခမ်းမလေးတို့ကျမတို့အားလုံးရှောက်လာကြသည်မစ္စစ်ဒင်ဗာအားတမင်လေပြန်လှည့်ကြည့်ပြီးမျက်လုံးတစ်ဖက်မှိတ်ပြလိုက်သည်ကိုမြင်လိုက်ရပါသည်မစ္စစ်ဒင်ဗာကတော့မြည်သည့်အရေးအယောင်မျှပြန်မပြပါမျက်ရည်ပြန်ပြမည်ဟုလဲကျမမမျှော်လင့်ပါသူ့အမူအရာမှာအလွန်တည်နေသည်ဂျက်စပါကဝမ်းသာအားရဖြင့်ကားလမ်းပေါ်သို့ပြေးဆင်းသွားသည်ကျွန်တော်ထုတ်ကားထဲမှာကြံခဲ့တယ်ထင်တယ်မစ္စတာဖေဘယ်ကခမ်းမရဲသို့မျက်လုံးဝေးကြည့်အောင်ဆောင်သည်အိမ်ထဲကိုကျွန်တော်ဝင်လာတာဒီကမှမဟုတ်ပဲဒင်းနီခမည်းအခန်းစီကိုဟိုဘက်ကလှည့်သွားတာပဲဒင်းနီကမော်တော်ကားလိုက်ကြည့်ပါဦးလားသူကမစ္စစ်ဒင်ဗာကိုစူးစမ်းသလိုလှမ်းကြည့်သည်
မစ္စစ်တင်ဘာမှာအန်တန်တန်ဖြစ်နေသည်ကျမကိုလည်းမျက်လုံးဆွေပြီးအကဲခတ်နေသည်မလိုက်တော့ပါဘူးဒီကပဲနှုတ်ဆက်လိုက်ပါတော့မယ်သူကမစ္စစ်တင်ဘာ၏လက်ကိုလိုက်လဲစွာဆွဲကင်နှုတ်ဆက်သည်သွားရမယ်တင်နီခမည်းကိုခမည်းလည်းဂရုစိုက်ရောကျွန်တော်ကိုဘယ်မှာဆက်သွယ်ရမယ်ဆိုတော့ခမည်းသိသားပဲခမည်းနဲ့အခုလိုပြန်တွေ့ရတာကျွန်တော်အားရှိလာရဗျာအပြင်သို့သူထွက်သွားသည်ဂျက်စပါကသူ့ခြေထောက်သားမှာဆော့ကစားနေသည်။ကျမကနောက်မှဖြည်းဖြည်းကလေးလိုက်သွားသည်။အနေရအထိုင်ရလဲကြက်နေစေဖြစ်ပါသည်။အင်မတန်ကောင်းတဲ့မန္တလေးဆိုင်ကြီးပဲ။ပရင်းပေါက်များကိုမော့ကြည့်ရင်သူကပြောသည်။ထွထွကြကြပြောင်းလဲသွားတာဘာမှမရှိဘူး။ဒီနေ့အစီအစဉ်တွေနဲ့တူတယ်။တိတ်ကိုအံ့ဩစရာကောင်းတဲ့အမျိုးသမီးကြီးဟုတ်ပါရဲ့နော်။လုပ်ငန်းအင်မတန်ကျွမ်းကျင်တဲ့အမျိုးသမီးကြီးပါ။ခမည်းတော်ဘလို့နေတယ်လဲဒီမှာနှစ်မြုပ်နေရတာသဘောကျရဲ့လားမန္တလေးဆိုင်ကြီးကိုကျွန်မအရင်သဘောကျရတယ်မတ်စ်နဲ့တွေ့တုန်းကပြင်သစ်ပြည်တောင်ပိုင်းမှာခမည်းနေတယ်ဆိုမွန်တီကာလိုမဟုတ်လားအဲ့ဒီအပန်းဖြစ်စကန်ကိုကျုပ်တေးသေးချာချာသိတာပေါ့ဟုတ်ပါတယ်မွန်တီကာလိုမှာကျွန်မနေခဲ့ပါတယ်မော်တော်ကားအနည်းတို့ကျွန်မတို့ရောက်လာကြပြီအစိမ်းအောင်ပြိုင်ကားကလေးဖြစ်သည်ပိုင်ရှင်နှင့်ကားလိုက်ဖက်ပါပြီဒီကားကိုဘယ်လိုသဘောရပါသလဲ။သိကောင်းပါရဲ့။ကျမကယဉ်ကျေးစွာပင်ပြန်ပြောရပါသည်။ခြံဝှက်ထိလိုက်စီးကြည့်ပါလား။မစီးတော့ပါဘူးရှင်ကျမပင်ပန်းနေပြီ။မန္တလေးဆိုင်ကြီးရဲ့အိမ်ရှင်မကကျွန်တော်လူမျိုးနဲ့ကားတူလျှောက်စီးတာလူမြင်တော်မှာမဟုတ်ဘူးလို့တော့မထင်ပါဘူးနော်။သူကပြောရင်းရှည်ပြန်သည်။အိုးမဟုတ်ပါဘူးသူတို့သဘောမျိုးမဟုတ်ပါဘူး။ကျမမျက်နှာပေါ်မှာရှက်သွေးဖြာသွားပါသည်။သူကကျမကိုခြေဆုံးကောင်းဖြားကြည့်နေသည်။ရွှတ်နှော့နှော့အမူအရာမျိုးလည်းဖြစ်သည်။ကျမကိုကျမဟိုတယ်မေတယောက်လိုလည်းခံစားလိုက်ရပါသည်။ဟုတ်ပါတယ်လေ။တို့သမီးကလေးတယောက်ကိုလမ်းမရောက်အောင်ကျွန်တော်တို့မလုပ်တတ်ပါဘူး။ဟုတ်တယ်နော်ဂျက်စပါ။သူ့အုပ်ထုပ်နဲ့လက်အိတ်ကိုလှမ်းယူသည်။ secret door ကိုကားလမ်းပေါ်သို့ပစ်ချလိုက်သည်။သွားတော့မယ်နော်။ခမန်းနဲ့တွေ့ရတာပျော်စရာကောင်းပါလေ။သူကလက်ကမ်းပေးသည် goodbye ထာတဲ့စကားမဆက်ကျုပ်ဒီလိုလာလေတာမတ်စ်ကိုပြန်ပြောမပြဘူးဆိုရင်အင်မတန်ကောင်းပေမှာပဲသူကကျုပ်ကိုတည်ပြီးသဘောကျလာတာမဟုတ်ဘူးဘာကြောင့်ဆိုတာလဲကျုပ်မပြောတတ်ဘူးသူသိသွားရင်အဖွားကြီးတင်ဒီဒုက္ခရောက်လိမ့်မယ်ဟုတ်သူကအမှတ်တမဲ့ပုံစံမျိုးဖြင့်ပြောသည်ကောင်းပြီလေကျွန်မပြန်မပြောပါဘူးကျွန်မကလည်းကိုရုတ်ကာယာပြန်ပြောမိပါသည်ကောင်းပါလေဗျာချောင်းဝါထီကျွန်တော်နဲ့ကားလိုက်မစည်းဘူးဆိုတဲ့စိတ်မပြောင်းလဲသေးပါဘူးနော်မလိုက်တော့ပါဘူးရှင်ဒါဖြစ်ရင်သွားတော့မယ်နော်ဒီနေ့မှခင်ဗျားနဲ့လာတွေ့ပါဦးမယ်ဟဲ့ကောင်ဂျက်စပါစဉ်းစားငါကတော့အစင်းရည်ထင်ကုန်တော့မှာပဲခင်ဗျားကိုတယောက်တည်းအဖော်မဲ့တဲ့ဘောမှာထားခဲ့ပြီးလန်ဒန်မြို့ကိုမတ်ထွက်သွားတာကတော့အင်မတန်ရှက်စရာကောင်းပေတာပဲကျမစိတ်ထဲမှာဘလို့မှမခံစားရပါဘူးတယောက်တည်းနေရတာကိုကျမသဘောကျပါတယ်ဟုတ်လားထူးစားလိုက်တာဗျာဒါကတဘာဝကိုစန့်ကျင်ရကြတယ်မှားတာပေါ့ခမည်းလက်ထက်တာဘယ်လောက်ကြာပြီလဲ3လလောက်ရှိပြီမဟုတ်လားအဲ့လောက်ပါပဲအိမ်ထောင်တက်တန်း3လလောက်သာရှိသေးတဲ့ဇနီးကလေးကအိမ်ကထိုင်ဆောင်နေတဲ့အဖြစ်မျိုးကျုပ်လည်းဖြစ်လိုက်ချင်စမ်းပါပြီဗျာကျုပ်ကတော့အင်မတန်သနာစရာကောင်းတဲ့ဒဂိုလေးသမားပါသူရည်ပြန်သည်သူ့မျက်လုံးများကိုဖုံးအုပ်မိသည့်အထိအုတ်ထုပ်ကိုဆွဲချလိုက်သည်ကဲသွားပြီဟုတ်ပြောကကားဆက်နိုးသည်တောက်လျှောက်မောင်းထွက်သွားသည်အိတ်စောပိုက်မှဆက်တန်တတိုင်းတိုင်းပေါက်ကွဲသွားသည်ဂျက်စပါကနရွက်နှစ်ဖက်တွဲလောင်းကြကအမီးကုတ်ပြီးကြည်နေသည်ဂျက်စပါလာခဲ့အတုံးမကျတာမျိုးလုံမနေစမ်းနဲ့အိမ်ဘက်သို့ဖြည်းဖြည်းချင်းပြန်လျှောက်လာခဲ့ပါသည်မစ္စစ်တင်ဘာလည်းပျောက်နေသည်ခန်းမထဲမှရက်ပြီးခေါင်းလောင်းကိုနှိပ်လိုက်မိသည်၅မိနစ်မျှကြာသည့်အထိမြည်သူမျှပေါ်မလာခေါင်းလောင်းကိုထက်တီးလိုက်ပြန်ပါသည်အဲလစ်ထွက်လာသည်သူ့မျက်နှာကမတမယာဖြစ်နေသည်ဟုတ်ကဲ့ပါဆရာကတော့အိုးအဲလစ်ရောဘတ်မရှိဘူးလားတဲ့ရဲ့ဘင်အောင်မှာကျမတို့လက်ဖက်ရည်ပွဲပြင်ခိုင်းမလို့ရောဘတ်နေကင်းတုန်းကစားရိုက်ကိုသွားပါတယ်အခုထိပြန်မရောက်သေးပါဘူးဆရာကတော့လက်ဖက်ရည်တောက်ချိန်အမီပြန်လာဖို့မစ္စစ်ဒင်ဗာကလည်းသတိပေးလိုက်ပါတယ်ဖရစ်လည်းအပြင်ကိုသွားပါတယ်ဆရာကတော့အခုလက်ဖက်ရည်တောက်ချင်ပြီဆိုရင်ကျမပြင်ဆင်ပြီးယူခဲ့ပါမယ်။လေးနာရီတော့မခွဲသေးပါဘူး။အရေးမကြီးပါဘူးအဲလစ်။
ရောဘတ်ပြန်ရောက်တဲ့အထိကျွန်မစောင့်ပါမယ်။အိမ်မှာမဂ္ဂဇင်းမရှိသေးတဲ့ဒီပိုင်းနဲ့ယောဂီယောရဲတွေဖြစ်ကုန်သည်ဟုကျွန်မထင်ပါသည်။ဖရက်နဲ့ရောဘတ်တို့ဒီပိုင်းထဲအပြင်ထွက်တက်ကြောင်းကျွန်မတခါမှမသိခဲ့ဘူးပါ။ယနေ့ဒီဖရက်ဤအားရက်ဖြစ်သည်မှမှန်ပါသည်။ပြီးတော့မစ္စစ်ဒင်ဗာကရောဘတ်ကိုစာတိုက်သို့လွှတ်လိုက်သည်။ကျွန်မကလည်းခက်ဝဲဝဲသို့လမ်းလျှောက်ထွက်ခဲ့မိသည်။ဖေဗယ်ဆိုသူကဒီအချိန်မျိုးမှရွေးချယ်ပြီးမစ္စစ်ဒင်ဗာနဲ့လာတွေ့သည်။ဒီကိစ္စမူးမမှန်တာတော့ပေးချသွားပြီပြီးတော့သူ့အလေလာကြောင်မဂ္ဂဇင်းကိုပြင်မပြောဖို့မှာသွားသေးသည်အတော်တော့ခွာချကုန်ပြီမစ္စစ်ဒင်ဗာကိုဒုက္ခမရောက်စေချင်ပါထို့ထက်ပိုပြီးမဂ္ဂဇင်းပူပန်တော့ကမရောက်ဖို့ကအရေးအကြီးဆုံးဖြစ်သည်ဖေဗယ်ဆိုတာဘာတူလဲမဂ္ဂဇင်းကိုလည်းမတ်ဟုခေါ်သည်ဘယ်သူမျှဒီလိုမခေါ်တခါတော့ကတော့ကြပြစာအုပ်ရေခန်းစာရွက်ပေါ်မှာဒီအတန်းရေးထားတာတွေ့ခဲ့ရဘူးသည်ထို့ကြောင့်မတ်ဟုခေါ်သောသူသည်ရေဖကာတယောက်ထဲသာရှိသည်ဟုကျွန်မထင်ခဲ့သည်ခန်းမထဲမှာရက်ရင်ဘာလို့ရမှမသိအောင်ဖြစ်နေမိသည်လက်ဖက်ရည်တောက်ဖို့ကိုလည်းမဆုံးဖြတ်နိုင်သည်ထို့သောရက်နေရင်ယခုအဖြစ်ပြက်ကြီးတွင်မစ္စစ်ဒင်ဗာသည်လုံးဝမယိုသားကြောင်းယုတ်တိရက်စဉ်းစားလိုက်မိသည်မဂ္ဂဇင်းဤနောက်ွယ်တွင်သူအချင်းချက်တစ်ခုခုလှုပ်ချင်းဖြစ်သည်ကျမကဒီနေ့မှစောစောပြန်ရောက်လာတော့ကြောင့်ပတ်ပင်းမှတိုးမိပြီးဒီအိမ်ကြီးတွင်မဂ္ဂဇင်းကိုရင်းနှီးကြောင်းဖေဗယ်ဆိုသူကလောက်ခါထွက်ပေါက်ရှာသွားခြင်းသာဖြစ်ရမည်မစ္စစ်ဒင်ဗာနှင့်ဖေဗယ်သည်ကြံပေါ်ကြံပတ်များဖြစ်ရမည်အနောက်ဖက်ဆောင်မှသူတို့ဘာတွေလုပ်နေကြသနည်းမျက်ခင်းပေါ်မှကျမရှောင်လာသည်ကိုမြင်တော့တရုတ်ကတ်ကိုဘာဖြစ်လို့ပိတ်ပစ်လိုက်ရသနည်းဖရက်နှင့်ရောဘတ်ကကောဘာကြောင့်အိမ်မှာမရှိရသနည်းပုံမှန်အားဖြင့်ဆိုရင်ယခုလိုအချိန်မျိုးတွင်အိမ်ပေါ်အားလုံးတို့သည်သူတို့အခန်းများထဲမှအဝတ်အစားလဲနေကြမည်ဖြစ်သည်ဒီအချိန်တွင်မစ္စစ်ဒင်ဗာတယောက်သာအိမ်ကိုစောင့်နေရသည်ဟိုလူတခိုးပဲဖြစ်ရမည်မစ္စစ်ဒင်ဗာကသူနှင့်ကြံရပါဖြစ်ရမည်အနောက်ဘက်ဆောင်မှအဖိုးတန်ပစ္စည်းတွေရှိသည်ကျမကိုယ်တိုင်အနောက်ဘက်ဆောင်သို့ပြေးသွားပြီးအခန်းများကိုစစ်ဆေးကြည့်ခြင်းစိတ်ယုတ်တိရပေါ်လာသည်ရောဘတ်လည်းပြန်ရောက်မလာသည်လက်ဖက်ရည်မတော့မီတွားကြည့်ဖို့အချိန်ရသေးသည်ကျမတုံဆိုင်ဆိုင်ဖြစ်နေမိပါသည်တအိမ်လုံးအရန်ငြိမ်သက်ပြီးအရန်တိတ်ဆိတ်နေသည်အစေခံအားလုံးမိဖို့ဆောင်ဤဟိုဘက်ရှိသူတို့အခန်းများမှရှိနေကြသည်ဂျက်စပါသည်လှေကားအောက်ရှိရေခွက်ထဲမှရေကိုအတန်မြီအောင်တောက်နေသည်သူရေတောက်တန်ကပဲ့တန်တန်ပြန်ပေါ်နေသည်အပေါ်ထက်သို့ကျမတက်ခဲ့သည်ထူးဆန်းသည့်စိတ်အားတက်ကြွမှုဖြင့်ကျမရှင်တွေခုံနေသည်